စက်တပင်ကြော်ညာအတွက်သရုပ်ပြအဝတ်အစားတွေဝတ်ပြီးဆိုင်းဘုံထောင်ကြော်ညာရင်အရေးယူတော့မှာဖြစ်ပါတယ်ဒီသတင်းကိုတော့စောနှန်းကပေးပို့ထားပါတယ်ရှင်။ မြမဇက်တပင်တွေမှာမြမရိုးရာအကားတွေကိုဦးစားမပေးဘဲခေတ်ပေါ်ဆွဲရှိုးတွေကိုပဲဦးစားပေးနေတာကြောင့်မြမရိုးရာဇက်တပင်ကြဆုံးသွားမှာကိုစိုးရိမ်မှုတွေရှိနေပါတယ်။ဒါကြောင့်2019ခုနှစ်ကစပြီးဇက်တပင်ဆိုင်ဘုတ်တွေမှာတရုတ်ပြဝက်စားတွေဝက်ပြီးကြော်ညာရင်အရေးယူတော့မှာဖြစ်ပါတယ်။မန္တလေးကိုရောက်ခဲ့ရင်ကျွန်တော်တို့လမ်းရှိစင်နဲ့50တလမ်းဟာဇက်တပင်လောကရဲ့အချက်အချာအကျဆုံးနေရာဆိုင
ညမမှုကိုပေါ်ထုတ်တဲ့ကောင်းမွန်လေးပုံထားတော့မင်းသားပုံကပါဠိကပဲဖြစ်နေတယ်ညမမှုကိုပေါ်ထုတ်တဲ့ထိုင်မသိလေးဝတ်ထားတဲ့မင်းသမီးပုံကပါဠိကပဲဖြစ်နေတယ်เนาะရေကူးကိုစုံတဲ့ကာရာအိုကေဆိုမဲ့ချုပ်ဖို့ပုံစံမျိုးတွေကြောင်ညာတွေများနေတယ်အဲ့ဒီအတွက်ပမာတို့ရဲ့ဇတ်တပင်ဆိုတာဒါလားလို့ကဘာကဝေဖန်လာတယ်အဲ့ဒီပုံစံလေးတွေပျောက်သွားအောင် ပေါင်းမိအတူနဲ့ကြောင်ညာတွေရေကူးကိုစုံတဲ့ကြောင်ညာတွေနောက်ဒီဂျိုင်းပြတ်ပုံစံနဲ့ကြောင်ညာတွေကျွန်တော်တို့ထုတ်ခွင့်မရှိဘူးလို့ကျွန်တော်စီကံသတ်မှတ်ဖို့အတွက်ကျွန်တော်လမ်းမညမှာကင်တွေ့သွားမှာပါဓမ္မသာလင်မြန်မာဆိုတာကဘာမှာမြန်မာလို့ယက်တည်နိုင်မှာပါအရေးယူမှုအနေနဲ့2019ခုနှစ်ဇက်ရည်တိမစခင်မှာမြန်မာယဉ်ကျေးမှုနဲ့ကင်းကွာတဲ့ဇက်တပင်ဆိုင်မှုတွေကိုစိုင်းမှုထောင
ြင်းကြီး3ဘွဲ့စိုင်းအငြိမ့်3ဘွဲ့နဲ့စိုင်းပညာရှင်65ဘွဲ့ရှိပါတယ်ကျမစောနှံပါ